ကျွန်တော်လူမှန်းတိတဆအရွယ်တွေကအခက်ခဲကိုရင်မဆိုင်ရဲခဲ့ဘူးအခက်ခဲတစ်ခုကြုံပြီးဆိုတာနဲ့ကျွန်တော်စိတ်ဓာတ်တွေကျလာပြီးတော့လက်လျှော့လိုက်တာများတယ်အမေကကျွန်တော်ဘာပြောလဲဆိုတော့အခက်ခဲဆိုတာအောင်မြင်မှုရဲ့လှေကားတည်းပဲတဲ့အခက်ခဲကြီးရင်အောင်မြင်မှုကြီးတယ်တဲ့အဲ့လိုမျိုးကို့ကိုချစ်တဲ့သူတွေကတော့ကောင်းတဲ့လမ်းကိုညွန်တက်ကြတာပါပဲတကယ်လည်းအဲ့ဒီလမ်းကိုရှောက်ဖို့ကြတော့ကို့ချစ်တဲ့နဲ့ကို့ရှောက်ရမှာဗျာဘေးကနေဝိုင်းအားပေးလို့တော့ရတာပေါ့ဗျာဒါပေမဲ့အားထုတ်ရမယ့်ကိစ္စကြတော့ကိုယ်တိုင်လုံမှရမှာအဲ့တော့ဒီနေ့ကစပြီးကိုကိုကိုဓာတ်တက်လက်လို့တွေးလိုက်စမ်းပါလောကဒဏ်ဆိုတဲ့ခြာတိတ်ကိုစိန်ခေါ်လိုက်တော့ကျွန်တော်တို့အားလုံးရဲ့တိုက်ပွဲတစ်ခုချင်းစီတိုင်းကိုတယောက်ချင်းစီပဲတိုက်ရမှာဘသူမှစစ်ကူခေါ်လို့မရဘူး Hey what so that you take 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 fight you take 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 fight you take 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 fight Nigga body name my boss yo no you no way my can my can